ရေပေးသင့်ပြည်သူတွေကိုလုံးဝလှူဒန်းဖို့စိတ်ကူးမရှိဘူးဆိုတဲ့ဒိန်းအောင် Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်ကြီးအခုတခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့ရေပေးသင့်နေတဲ့ပြည်သူတွေကိုလုံးဝလှူဒန်းဖို့စိတ်ကူးမရှိဘူးဆိုတဲ့ဒိန်းအောင်အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်ကြီးဆယ်စုနဲ့နှစ်ခုတန်အောင်လို့အောင်မြင်ကြော်ကြားခဲ့သူကတော့ဒိန်းအောင်ပဲဖြစ်ပါတယ်။အခုချိန်ဒီလေဒိန်းအောင်ရဲ့ဆန်းကကြမသွားပဲနဲ့အောင်မြင်နေသေးပဲဖြစ်ပါရဲ့နော်။အလိုပြုအောင်မြင်မှုတွေများသောကိုပိုင်ဆိုင်ထားအကြောင်းပဲမြမစေးကြည်သောအနုပညာရှင်တွေထဲမှာဒိန်းအောင်ကတယောက်အပေါအောင်ပဲဖြစ်ခဲ့ပါတယ်။ဒိန်းအောင်ကပြပြောနေတဲ့သူဖြစ်ပြီးတော့သူတငယ်ချင်းလေးသူနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်တဲ့သူပဲဖြစ်ပါတယ်။ဒိန်းအောင်ကကြာရသေးုပ်ဇက်ကောင်တိုင်းကိုလည်းပြပြောင်းတယောက်ဆောင်နိုင်ခဲ့လို့အနုပညာတော်ကာရမှာလည်းနာမည်တကူကိုအခိုင်အမာရရှိထားပါတယ်။ဒိန်းအောင်ကအလူတန်းလေးကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုလည်းဖုန်းကြီးတွေနဲ့တက်ကြီးရော်တွေကိုလည်းလှူဒန်းပေးလို့ရှိပါတယ်ခင်ဗျာ။ပရိသတ်တွေကိုလည်းရန်ချစ်တဲ့ဒိန်းအောင်ကမကြကနာဆိုသလိုပုံတစ်လေးတင်ပြရနဲ့လိုက်လွင်တာတွေကိုလည်းပြုလုပ်ပေးလေရှိပါပြီ။ခဲ့တဲ့ရပိုင်းတွင်ကပဲဒိန်းအောင်ကတကြီးဖွာသူ့ကိုပတ်သက်နေတဲ့စာသရိုက်တွားတူပြရဖို့ပရိသတ်ကြီးဝမ်းသာခြင်းလို့စပို့အတွက်သူ့ရဲ့ Facebook စာမျက်နှာထပ်ပေါ်မှာလည်းဝေညှထားခဲ့ပါလေ။ပရိသတ်တွေကထိုလိုရက်ကလေးကိုတဆင်းပြန်လေရှယ်ချပြီးတော့ဒိန်းအောင်လည်းသူများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါလေခင်ဗျာ။ဒီနေ့မှလည်းဒိန်းအောင်နဲ့ပတ်သက်ပြီးတော့တတင်းလေးတကူကအွန်လိုင်းပေါ်မှာတော်တော်လေးကိုဖိအပ်ထားလို့နေခဲ့ရလေဖြစ်ပါတယ်။ Channel B ပရိသတ်ကြီးတို့လည်းတတင်းလေးကိုပြန်လဲကူယူပြီးတော့တင်ဆက်ပေးလိုက်ရပါရဲ့နော်။အလူပညာတတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြရင်တော့ Channel B ကို Subscribe နဲ့ကပ်ဖို့လည်းမမေ့နဲ့နော်။အစုံနဲ့ကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။ Channel B ပရိသတ်ကြီးတို့လည်းတတင်းလေးကိုပြန်လဲကူယူပြီးတော့တင်ဆက်ပေးလိုက်ရပါရဲ့နော်။အလူပညာတတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြရင်တော့ Channel B ကို Subscribe နဲ့ကပ်ဖို့လည်းမမေ့နဲ့နော်။အစောနေ့ကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။